ဣန္ဒြေအလိုလိုက်ဆင်းရဲဆိုင်ဆိုတဲ့တရားဒေသနာဖြစ်ပါတယ်ဘုရားရှင်ကိုရောမြတ်တာဝတိပြည်စေတဝန်ကျောင်းမှာသတင်းသုံးစဉ်အခါတုန်းကမြတ်စွာဘုရားရဲ့တရားဒေသနာတွေကိုနားကြားပြီးတော့တာဝတိပြည်သူပြည်သားတွေဘုရားရဲ့တရားစကားကိုကြည်ညိုကြပြီးတော့ယဟန်ပြုကြဘေကုဏီမပြုကြတရားတွေနာရင်ဖြင့်သောတာပန်ဖြစ်တဲ့သူတွေလည်းဖြစ်ကြအဲ့ဒီထဲမှာဘာယကတို့ဟုကလည်းပဲဘုရားရှင်ရဲ့တရားကိုကြည်ညိုတယ်ကြည်ညိုတဲ့အတွက်ကြောင့်ဩမြတ်စွာဘုရားရဲ့တရားတွေအနှစ်တွေရှိလိုက်တာအစအလဲဆုံး၃ပါးစလုံးကောင်းတယ်ဘုရားဟောတဲ့တရားတွေကိုနာပြီးတော့မှတော့ဒီစည်းစိမ်တွေကိုလည်းအမှန်မဟုတ်တော့ဘူးဒီလိုမျိုးကိစ္စမပြီးနိုင်တော့လောကီပေါင်းထဲမှာအလုံးရှုံနေတာနဲ့စာရင်လွတ်လွတ်ကျွတ်ကျွတ်တရားအားထုတ်ပြီးတော့ပညာဖွညာရအောင်နိဗ္ဗာန်မျက်မှောက်ပြုအောင်တရားအားထုတ်တော်မယ်ဘုရားရှင်ရဲ့သာသနာထဲမှာယဟန်ပြုတော်မယ်ဆိုပြီးတော့ယဟန်ပြုကျင်တဲ့အတွက်ကြောင့်ဘုရားရှင်ထံခွင့်ပန်ပြီးသာသနာပေါင်းဝင်တယ်အသက်ကြီးမှဝစ်လာတာဖြစ်တာကတကြောင်အိမ်တောင်ရှိတာကတကြောင်ဒိက္ခာဝါမရှိသေးတဲ့အတွက်ကြောင့်မလို့စွန့်ခံကြွတဲ့အချိန်တွေကြာလို့ရှိရင်တန်ဃာတော်တွေကလည်းများကြွတဲ့အိမ်မှာများသောယဟန်များတရင်ဝါကြီးသောယဟန်များဤနေရာတွေစီစဉ်ပြီးရင်သူကအဆုံးအဖြားမှာပဲအမြဲတမ်းနေရာရတယ်။ပုံစံစည်းရတွေမှာဆိုလို့ရှိရင်လည်းအဆုံးအဖြားမှာပဲနေရတယ်။ဆွမ်းလောင်းတဲ့တက္ကရာကမတွေကလည်းလောင်းပြီးဆိုအရှိကသတင်းကြီးယဟန်တွေစီမှာအရင်လောင်းသွားပြီးတော့သူစီကြရင်ဆွမ်းအကျွင်းအကြံတွေဂျိုးကန်နေတဲ့ဆွမ်းမျိုးကြည်မွနေတဲ့ဆွမ်းမျိုးဟင်းဆိုရင်လည်းဟင်းရေလောက်တာကြံတာမျိုးအဲ့ဒီလိုအကျွင်းအကြံတာရတယ်လုံလောက်အောင်ဆွမ်းမရရှာဘူးအဲ့ဒီလိုဆွမ်းလုံလုံလောက်လောက်မရတဲ့အခါကျတော့တနေ့လည်းမဟုတ်ဘူးနှစ်နေ့လည်းမဟုတ်ဘူးရက်တွေများလာတဲ့အခါကျတော့ဒီထံကိုမခံနိုင်တော့မခံနိုင်တဲ့အတွက်ကြောင့်မလို့သူမယားဟောင်းအိမ်ကိုစွန့်ခံကြွားတယ်။မယားဟောင်းစီကိုရောက်တော့မယားဟောင်းကလည်းပဲအရသာရှိသောစွန့်အရသာရှိသောဟင်းဒါတွေကိုချက်ပြုတ်ပြီးတော့မုံမုံမြတ်မြတ်ကတ်လူတယ်။အဲ့ဒီလိုနဲ့ဒီယဟန်ကြီးကစွန့်ခံကြွားစွန့်မရရင်မယားဟောင်းအိမ်ကိုသွားအဲ့ဒီမှာစွန့်စားဒီလိုပဲနေတိုင်းနေလာတော့မရလောက်တဲ့သူရဲ့လက်ရာပေါ့မရလောက်တဲ့သူချက်တာပြုတ်တာဒီရတတနာတက်လာအရာဟောင်းအိမ်မှာစွန့်ခံကြွားရင်ဟင်းကောင်းစားရတယ်စွန့်စားလို့မိန်တယ်အဲ့ဒီလိုရတတနာကနေပြီးတော့မရဟောင်းစီမှာတန်ရောစဉ်ပြန်ဖြစ်လာမြင်ပါများနေစဉ်တွေ့ပါများသူ့အပေါ်မှာလဲစွမ်းဝတ်ကိုတည်တည်ချာချာပြုပေးနေတော့စွမ်းအတွက်လဲအားကိုရတာကတကြောင်ချီရင်စွဲတန်ရောစဉ်တွေပြန်ဖြစ်လာတယ်သန္တာဝိစင်းရဲ့ကထွက်မြောက်ခြင်းလို့တရားဘာဝနာတွေပွားများအားထုတ်ပြီးတော့ဘုရားသာသနာထဲမှာနိဗ္ဗာန်ရောက်သည့်အထိကျင့်ကြံခြင်းတည်းလို့စိတ်ရှိခဲ့တော်လည်းပဲလက်ရှိရင်ဆိုင်နေရတဲ့အနေအထားကမယားဟောင်းကိုပဲပြန်ပြီးတော့မှီနေရတဲ့အနေအထားဖြစ်တော့နေစဉ်နေတိုင်းမယားမျက်နာကိုပြန်မြင်နေတယ်နေစဉ်နေတိုင်းအဆင်ပြေပြေစွမ်းစားရတယ်ဒါတွေကိုမှီပြီးတော့တန်ရောစဉ်ပြန်ဖြစ်နေပြီဒါတော့မယားဟောင်းကလည်းပဲဒီယဟန်သည်ငါပေါ်မှာညှိကချင်းရှိမရှိစမ်းတက်ကြည့်မယ်ဆိုပြီးတော့
တနေ့ကြတော့ဆန္ဒပုတ်သားတယောက်ကိုကြကြနာနာရေမိုးချိုးပေးပြီးတော့ကြကြနာနာဝစ်စားပေးပြီးအိမ်မှာထိုင်နေခိုင်းတယ်အဲ့ဒီအမျိုးသားကိုခြံရံနေတဲ့နောက်ထပ်2ယောက်3ယောက်တော့အမျိုးသားတွေကိုလည်းပဲခေါ်ထားတယ်ခေါ်ထားပြီးတော့အိမ်မှာလဲလဲတွေကိုနွားကခိုင်းထားပြီးတော့လဲတစည်းကိုအိမ်ရှိမှာထားတယ်နွားကပြီးသားလဲကိုထားအိမ်ဦးကမှာတော့အမျိုးသားလေးယောက်ထိုင်နေတယ်တဦးကတော့အဓိကအမျိုးသားပုံစံမျိုးအဲ့ဒီလိုဝတ်စားဆင်ရင်ပြီးတော့ထားတယ်ကျန်တဲ့2ယောက်3ယောက်တော့အမျိုးသားတွေကတော့အဲ့ဒီအမျိုးသားရဲ့အချမ်းအရံတွေပုံသဏ္ဍာန်မျိုးပြုပြီးတော့နေကြတယ်တူကိုယ်တိုင်ကတော့ခရီးသွားတော့မယ်ဟန်လိုမျိုးတခြားအရက်ကိုသွားတော့မယ်ဟန်လိုမျိုးအိမ်နောက်ဘက်မှာရှိတဲ့တိုက်ခန်းထဲမှာမုန်တွေကြော်နေတယ်ဒီလိုနဲ့ဒီရဟန်းကလည်းစွန့်ခံချင်းရောက်လာတော့မယားဟောင်းအိမ်ရှိကိုရောက်ပြီးစွန့်ခံရက်တယ်ဒါကိုအိမ်တွင်းမှာရှိတဲ့အမျိုးသားကမြင်တဲ့အခါကျတော့ရှင်မကြီးရဟန်းတစ်ပါးတော့စွန့်ခံကြွနေတယ်မထေတစ်ပါးစွန့်ခံကြွနေတယ်လို့လှမ်းပြောတော့အကြအိမ်ကိုကြွပြီးတော့ဆွမ်းခံပါအောင်လို့ပြောလိုက်ပါလို့လမ်းပြောခိုင်းတော့မထေကဒီစကားလျှောက်တယ်အရှင်ဘုရားတခြားအိမ်ကိုသွားပြီးတော့ဆွမ်းခံလဲပါအောင်ဒီနေ့တပြည့်တော်တို့အိမ်မှာဆွမ်းမရပါဘူးလို့ပြောလိုက်တယ်အဲ့ဒီလိုပြောလဲမသွားတဲ့အတွက်ကြောင့်အနောက်ကအမျိုးသမီးကိုလမ်းပြောပြန်တယ်ရှင်မကြီးဒီမှာယဟန်တပါဆွမ်းခံကြွနေတယ်ပြောလိုက်ပါတခြားအိမ်ကိုပဲဆွမ်းခံကြွားပါလို့ဒီနေ့ဒီမှာဆွမ်းမရဘူးလို့ပြောလိုက်ပါပြောတော့လေမသွားဘူးအချင်းချင်းပြောပြင်မဲ့မသွားတဲ့အခါကျတော့မရလောက်တဲ့သူအပြင်ထွက်လာအိမ်အတွင်းကကလကလေးလှက်ကြည့်လိုက်ပြီးတော့မှဩအဲ့ဒါကျမရဲ့လင်းယောက်ျားပဲလို့ပြောပြီးတော့အပြင်ထွက်တပိတ်ကိုယူအိမ်အတွင်းကိုသွင်းဆွမ်းနေပါတယ်တည်တည်ချာချာပြင်ပြီးတော့ကတ်အဲ့လိုဆွမ်းကတ်တဲ့အချိန်မှာပဲမယားဟောင်းလုပ်တဲ့သူကပြောတယ်အရှင်ဘုရားအရှင်ဘုရားကတော့သာဝတိပြည်မှာပဲပြိနိဗ္ဗာန်ဆံရပါတော့တပည့်တော်ကတော့ယောက်ျားသားမရှိတဲ့အိမ်တော်ဟာမတင်တယ်ဘူးဒါကြောင့်နောက်ထပ်အိမ်တော်ပြုတော်မယ်တခြားသောဆန္ဒပုတ်ရက်ကိုပြောင်းတော်မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်နေ့ကနေစပြီးဒီကိုဆွမ်းကတ်မကြွပါနဲ့တော့အရှင်ဘုရားသာသာဝတိပြည်မှာတရားဘာဝနာပွားများအားထုတ်ရင်းပြိနိဗ္ဗာန်စံသည့်အထိနေရပါတော့လို့ပြောတယ်ဒီလိုပြောတဲ့အခါကျတော့ဒီယဟန်ကြီးဟာဣန္ဒြေမထိန်နိုင်တော့သူမယားအပေါ်မှာတွေ့တာစိတ်ရှိနေတာကတည်းကြောင်ရတ္တတဏှာကြောင့်တော်၎င်းဒီလိုဆိုလို့ရှိရင်ဖြင့်ငါလူပြန်ထွက်မယ်ငါကိုပစိုးသာပေးเจ้าကိုပြန်ပြည့်တော့ဥပိ္ပစေဆရာတွေစီမှာရှောက်ထားပြည့်တော့ငါလူထွက်တော့မယ်လို့အဲ့ဒီလိုပြန်ပြောတယ်မရလောက်ကတဲ့သူကလည်းဒါဆိုရင်တော့တပည့်တော်မှာနောက်အိမ်တော်မပြုတ်ဘူးအရှင်ဘုရားအလာကိုပဲစောင့်နေမယ်ဆိုပြီးတော့ပြောလိုက်တယ်အဲ့ဒီလိုနဲ့ယဟန်ကြီးလည်းเจ้าကိုပြန်သွားပြည့်တော့ဥပိ္ပစေဆရာတွေကိုရှောက်တယ်အရှင်မြတ်တို့ဘုရားဘုရားတပည့်တော်သာသနာပေါင်းမှာမပြောမွေးပါဘူးဘုရားညှင်းငွေလို့ပါဘုရားဘာကြောင့်ညင်းငွေတာလဲဆိုတော့အကျိုးအကြောင်းပြောပြအဲ့ဒီလိုအကျိုးအကြောင်းပြောပြတဲ့အခါကျတော့ဥပိ္ပစေဆရာတို့ကလည်းဖြောင်းဖြားကြမပြုတ်တင်ပါဘူးသာသနာပေါင်ထဲမှာပဲဝိဇင်းရဲ့ကုံအောင်လို့တရားအားထုတ်တင်တယ်ဝစ်လာပြီးမှတော့အကျိုးရှိအောင်ဝစ်ပါလို့ပြောတော့လည်းမရတော့ဘုရားရှင်ထံကိုခေါ်သွားတယ်ဘုရားရှင်ထံကိုခေါ်သွားပြီးတော့အကျိုးအကြောင်းလျှောက်ကြတဲ့အခါကျတော့จิตာတင်းဒီအဖေအကြောင်းကြောင့်သာသနာပေါင်းမှာမပြောမွေတာလေတင့်ကိုသာသနာပေါင်းမှာညင်းငွေအောင်လုပ်တာဘယ်သူလဲလို့မြတ်စွာဘုရားကမိန်တော့အမဘုရားတပြည့်တော်ရဲ့မယားဟောင်းကြောင့်တပြည့်တော်သာသနာပေါင်းမှာမပြောမွေတော့ပါဘူးဘုရားလူထွက်ချင်ပါလေလူထွက်ခွင့်ပေးပါဘုရားလို့အဲ့ဒီလိုလျှောက်ဒီတော့ဘုရားရှင်က
တင်သည်ယခုဘဝမှာသာလျင်ဒီအမျိုးသမီးရဲ့ဖြည့်ဆည်းခြင်းကိုခံရတာမဟုတ်ဘူးဟိုအတိတ်ဘဝတွေတုန်းကလည်းပဲဒီလိုပဲဒီအမျိုးသမီးကိုမှီပြီးတော့တင်သည်ဆံအပိညာတွေရှော့ချခဲ့ရဘူးတယ်ယဟန်တရားဆုပ်ယုပ်ခဲ့ရဘူးတယ်လို့ပြောပြီးတော့ဘုရားရှင်ကိုတော်မြတ်အတိတ်အကြောင်းကိုဆောင်းတယ်အတိတ်တုန်းကပြမတမင်းရဲ့ပရောဟိတ်ကြီးရဲ့သားဖြစ်သောလူလင်တယောက်ရှိတယ်အဲ့ဒီပရောဟိတ်ရဲ့သားကသူ့မွေးဖွားတဲ့နေ့မှာပဲလက်နက်တွေအယောင်လက်တယ်ထူးခြားတဲ့အမျိုးသားဖြစ်တယ်ဒီလိုနဲ့အရွယ်ရောက်တဲ့အခါကျတော့တက္ကသိုလ်မှာတိတာပါမောက္ခဆရာကြီးစီမှာအတတ်ပညာတွေသင်ပေးပြီးတော့သူ့ရဲ့အတတ်ပညာတွေကိုဆွေမျိုးတွေကိုပြပြတဲ့အခါမှာလူပေါင်းမှာမပြောမွေးတဲ့အတွက်ကြောင့်ယတိယဟန်ဝစ်ပြီးတော့နေမယ်ဆိုတော့ထွက်တယ်။အဲဒီမှာယဟန်တရားအားထုတ်ရင်းနဲ့ဇံအပိညာဉ်တွေကိုဖြစ်စေ။ဒီလိုဇံအပိညာဉ်တွေဖြစ်လာတဲ့ယတိစီမှာအချံယံယတိတွေလည်းယာချီပြီးတော့ရှိတယ်။ကြီးစွာသောစီဝေခြင်းကိုဖြစ်စေတယ်။အဲ့တော့ဒီဆရာယတိမှာသူ့မှာတပည့်ကြီး9ယောက်လည်းပဲရှိတယ်။အာလိတရာယတိ၊မန္တိတရာယတိ၊ပပတယတိ၊ကာလတေဝီလာယတိ၊အနုပိယယတိ၊ကိတဝိဆာယတိ၊နာရတယတိဆိုပြီးတော့ယတိ9ပါးတပည့်ကြီးတွေဆိုတော့သူတို့လည်းဆံအပင်ကြီးတွေနဲ့ကိုယ်ဆံရဆံရအယတ်ဒေတာတွေမှာနောက်ထပ်ပရိသတ်တွေနဲ့သာသနာပြုပြီးတော့နေကြအဲ့တော့ဆရာယသိကတော့တရပင်ကယသိဆိုပြီးတော့ရှိတယ်အဲ့ဒီထဲမှာမှကာလတေဝီလာယသိနဲ့နာရတယသိတို့ကညီအကိုအကိုဖြစ်တဲ့ကာလတေဝီလာယသိကလည်းသူနဲ့အဆင်ပြေတဲ့အယက်ဒေတာမှာသာသနာပြုနာရတယသိကလည်းပဲအယက်ဒေတာတစ်ခုကိုသွားမျက်စိနဲ့နီးတဲ့ဒေတာတစ်ခုမှာသာသနာပြုနေတယ်လူတွေအဝင်အထွက်များသောအကူအတန်းများသောနေရာဖြစ်တဲ့အတွက်ကြောင့်မြေကမ်းစိတ်မှာပြည်တစားမတွေကလည်းအမျိုးသားတွေကိုဆွဲဆောင်ပြီးတော့နေတယ်ပြည်တစားမတွေကိုမကြာခဏမြင်ရတဲ့အယက်ဒေတာမှာနာရတယတိသွားပြီးတော့တရင်သုံးမိရတာဖြစ်တယ်အဲ့ဒီလိုနဲ့ကာလကြာလာတော့ပြည်တစားမတယောက်ပေါ်မှာတက်ညင်မှုဖြစ်လာတယ်မစားနိုင်မတောက်နိုင်နဲ့ခொနရလုံးလုံးအစာမစားဘဲနဲ့အိမ်ရမှာနဲ့အိမ်နေတယ်။ဒါကိုပရမဟုဆုံးသိတဲ့အကိုဖြစ်တဲ့ကာလတေဝီလာယသိကတည်ထင်စကားကြားတော့လာမေးတယ်။မေးတော့လေသူကအမှန်အတိုင်းမပြောဘူးလိန်ပြောတယ်။ဒီတော့အကိုယသိကတခြားသောယသိတွေကိုအရပင်ကဆရာယသိကြီးရဲ့တပည့်တွေဖြစ်တဲ့တခြားသောယသိတွေကိုခေါ်ပြီးတော့ဆုံးမခိုင်းတယ်ပါဠိတရာယသိမန္တိတရာယသိပပတယသိအနုပိယယသိကိတဝိဆယသိအရိယသိတွေကိုခေါ်ပြီးဆုံးမခိုင်းတော့လဲပဲလိန်ပြောမြဲလိန်ပြောနေတယ်ဒီတော့သူတို့ဆုံးမလို့မရတော့ဆရာယသိကိုပင့်မယ်ဆိုပြီးတော့တရပင်ကဆရာယသိကိုပင့်ဆရာယသိရောက်လာတဲ့အချိန်မှာနာရထာတင်းသည်ဣန္ဒြေအလိုကိုလိုက်ပြီးတော့မိုက်နေသလားလို့ဣန္ဒြေတို့ဤအလိုကိုလိုက်နေတာလားလို့မေးလိုက်တော့မှဒီစကားကိုကြားလိုက်တာနဲ့ထပြီးတော့ရှခိုးတယ်ဆရာယသိရောက်လာတယ်ဆိုပြီးတော့ရှခိုးတဲ့အခါကျတော့ဆရာယသိကလည်းပြောတယ်ဤကိုဤအဖြစ်မှာ6ကပ်ပြီးတော့ဆင်းရဲကိုခံရပြီးနှစ်ခုမြောက်သောကိုဤအဖြစ်မှာငရဲမှဖြစ်လိမ့်မယ်ဣန္ဒြေအလိုကိုမလိုက်နဲ့လို့ဆုံးမတယ်ယောဣန္ဒြိယာနံကာမေနဝတံနာရတခိသတိတောပရိစေစုဘောလောကေဇီဝံတောဝဝိတုတ္တိလို့အဲဒီလိုဆုံးမလိုက်တယ်နာရတအကျင့်ယောက်ကြသည်ကိလေသာကာမ၏အစွမ်းအားဖြင့်ဣန္ဒြေတို့၏အလိုတို့လိုက်မာတယ်ထိုယောက်ကြသည်နှစ်ပါးကုန်သောလူပြည်နတ်ပြည်တို့ကိုစွန့်၍ငရဲအစရှိသည်တို့၌ဖြစ်ရတယ်အသက်ရှင်စဉ်ပင်လျင်ကြွ
ီးစွာသောဆင်းရဲခြင်းသို့ရောက်ရတယ်လို့ကာမဂုဏ်ရဲ့ဆင်းရဲခြင်းအကြောင်းကိုပြပြီးတော့ဆုံးမဆရာယသိကိုယ်တိုင်လာပြီးတော့ဆုံးမကာမဂုဏ်နောက်ကိုလိုက်တဲ့ပုဂ္ဂိုလ်ကိလေသာကာမရဲ့အစွမ်းအပြင်မျက်စိနာနှာခေါင်းရှားကိုယ်စိတ်ဆိုတဲ့ဣန္ဒြေတွေရဲ့အလိုကိုအလိုက်မားတဲ့ပုဂ္ဂိုလ်ဟာလူပြင်းနဲ့ပြည်ဆိုတဲ့လူချမ်းသာနတ်ချမ်းသာတို့ကိုစွန့်ရပြီးတော့ငရဲတရိษံပြိတ္တာအသူရကယ်ဆိုတဲ့အပေလေးပုံမှာကြက်ရတတ်တယ်အသက်ရှင်စင်မှာလဲကြီးစွာသောဆင်းရဲခြင်းကိုရောက်တတ်တယ်လို့ဆုံးမတာဆရာဆုံးမတဲ့စကားကိုကြားတဲ့အခါကျတော့နာရဒယသိကဆရာကာမကိုမိဝဲခြင်းမြည်တီကချမ်းသာတယ်ဤသို့သဘောရှိသောချမ်းသာကိုဆရာကဘာကိုရည်ရွယ်ပြီးတော့ဆင်းရဲတယ်လို့ပြောတာလဲလို့သောရကပြန်တတ်တယ်အဲ့တော့ဆရာယသိကလည်းပဲနာရဒယသိကိုကဲထားဆိုရင်နာကြည့်လိုက်အောင်ဘဒဝါတို့ဟာကာမတုခရဲ့အခြားမဲ့မှာဒုက္ခငရဲအဆရှိသည့်တို့၌ဆင်းရဲခြင်းသို့ဘာဘူးနံတို့ရောက်ကြတယ်ဒုက္ခတသီလကိုစောင့်ရှောက်တဲ့အတွက်ကြောင့်ဆင်းရဲခြင်းရဲ့အနန္တရံအခြားမဲ့မှာဒုက္ခလူပြည်နတ်ပြည်၌ဖြစ်သောချမ်းသာနိဗ္ဗာန်ချမ်းသာသို့ဘာဘူးနံတို့ရောက်ကြရတယ်တတဝါဖြစ်သောထိုသင်သည်ဇံချမ်းသာကိုဖျက်ဆီးပြီးတော့ဇံချမ်းသာမှာကာမကိုမိသောစိတ်ရည်ဆင်းရဲခြင်းသို့ရောက်တယ်မြတ်သောဇံချမ်းသာကိုအလိုရှိလေလောတောင့်တလောလို့ပြန်ပြီးတော့ဆုံးပါတယ်အရင်တုန်းကနာရဒယသိကဇံဘိညာဉ်တွေရထားတာပြည့်တသာမတယောက်ကိုတက်ညင်မိတဲ့အတွက်ကြောင့်မလို့ဇံတွေလျှော့ကြပြီးတော့အစားလည်းမစားနိုင်ပဲခုနှစ်ရက်လုံးလုံးအိယာမှာအိမ်ဒါကြောင့်တရပင်ကဆရာယသိကတတဝါတွေဟာဒီကာမတုခကိုခံစားကြတယ်ကာမတုခကိုခံစားပင်မဲ့ဒီကာမတုခရဲ့အခြားမဲ့မှာငရဲအဆရှိတဲ့ဆင်းရဲခြင်းကိုပဲရောက်သွားကြတာဣန္ဒြေကိုမဆောင်ထိန်နိုင်ပဲနဲ့ကာမအလိုနောက်ကိုလိုက်တဲ့ပုဂ္ဂိုလ်တွေဟာခဏချမ်းသာမှုရဲ့နောက်မှာဆင်းရဲခြင်းတွေရောက်လာတတ်တယ်ဒါကိုဆောင်ထိန်လိုက်တဲ့အတွက်ကြောင့်မလို့ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဖြစ်ကောင်းဖြစ်မယ်သီလဆောင်လျှောက်တဲ့အတွက်ကြောင့်ဆင်းရဲမှုတော့ခံရလိမ့်မယ်သို့တော်လည်းအဲ့ဒီဆင်းရဲရဲ့အခြားမဲ့မှာတော့လူပြင်းနတ်ပြင်းမှာဖြစ်တဲ့ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာခြင်းတရားတို့ကိုရောက်ရတယ်။သင်ကိုယ်တိုင်ကလည်းပဲဇံချမ်းသာကြီးကိုရထားရတာနဲ့အဲ့ဒီဇံချမ်းသာကိုကာမကြောင့်ဖျက်ဆီးပြီးပြီးတော့ဒီဇံချမ်းသာကနေပြီးတော့ကာမကိုမိတဲ့စိတ်ဆင်းရဲခြင်းကိုရောက်နေတာတရားအသည့်ဝင်တော့ကိုရာပြေးသားဇံချမ်းသာကိုပဲအလိုရှိလို့ဆန်ချမ်းသာကိုပဲတောင့်တလို့သမထတရားပြန်ပြီးတော့အာထုတ်တော့ကတိုင်းပရိကံတွေကိုပြန်ပြီးအာယုံပြုတော့လို့ဆုံးမအဲ့ဒီလိုဆုံးမပြင်မဲ့လည်းပဲဆရာအဲ့ဒီလိုစောင့်ထိန်ထားပြီးတော့ဖြစ်ရတဲ့ဆင်းရဲကိုတီးခံဖို့ခက်တယ်တပြည့်တော့အဲ့ဒီဆင်းရဲကိုတီးခံအံ့တော့ငါမတတ်နိုင်ဘူးအဲ့ဒီကာမကြောင့်ကာမကိုတောင့်တပြီးဖြစ်တဲ့စိတ်ဆင်းရဲခြင်းကလည်းပဲတီးခံဖို့ခက်ခဲတယ်တပြည့်တော့မတတ်နိုင်ဘူးတီးခံဖို့အဲ့တော့ဆရာယသိကထပ်ပြီးတော့ဆုံးမဆင်းရဲဆိုတာတီးခံအပ်ရင်တီးခံရမှာပဲအဲ့ဒီဆင်းရဲကိုတီးမခံနိုင်လို့ရှိရင်မလွန်မြောက်နိုင်ဘူးတီးခံနိုင်တဲ့ပုဂ္ဂိုလ်ဟာချမ်းသာကိုရတယ်ဒီလိုမျိုးကာမစည်းစိမ်ချမ်းသာတယ်ဆိုပြီးတော့မလိုက်နဲ့နောက်ပိုင်းကျတော့ဆင်းရဲတွေနဲ့ပဲကြုံရတာဒါကြောင့်ဣန္ဒြေတွေကိုပဲစောင့်ထိန်ပြီးတော့ကိုယ်တရားကိုပြန်ပြီးတော့ကျင့်ကြံပါလို့ဆုံးမပေးမယ်လဲဆုံးမလို့ကမရပြန်ဆရာကာမကိုမိဝဲခြင်းမြည်တီကချမ်းသာတယ်ဆရာကဒါကိုဆင်းရဲတယ်ဆိုပြီးတော့ဘာကိုရည်ရွယ်ပြီးတော့ခဏခဏပြောရတာလဲလို့ပြောတော့ကဲဒီလိုဆိုလို့ရှိရင်လည်းနာထောင်တော့အရင်တုန်းကလူလင်တယောက်ရှိတယ်အဲ့ဒီလူလင်တယောက်မှာ
ตาเนี่ยไม่ยากเนี่ยซีเซนองศาเนี่ยสี่เป็นไหมงาอาอีตาไม่ยากทุกเพียงเอเบจูสี่อันนี้อีซีเซนองศาทุกเพียงเลยเอเบจูสี่อันนี้ลุลุลลลลตัวลายเพียงตาทำไมรู้กูตัดอยู่ลุสี่ได้ตัดเพียงซาตัดต่ออาเพียงสิฉันทำมุลุลลมุกูชามีเอริลุเนี่ยโตอีกูทวดโตอีกูทวดพี่รู้ รัตตานาจาวตาทำไมดูกูพันสี่ปีรอแล้วเลือกกูย่าองเลยเวตาทำไมดูกูตูนี่ได้ยัดที่ตาได้มาชี้เนี่ยเต็งตัวเองท้าปีรอไอ้ตาทำไมดูกูพันตาเพียอตาเรกูมีเก่งปีรอสายเงินเพียงพิโอมวยเลยที่รู้เนี่ยรัตตานาจาวอตาดูตาเพียปีรอเนลาไลด้าอากูถูกว่าตาเพียเพียเนี่ยดูได้จีลาเรียข้าจารอ ท่านนี่จ้ารู้ลูดาเซนเซกันเลยเบลูดาเปียกจ้าบอกว่ากูยาวยาเลยเชื่อเรื่องเล็กๆลูกไม่ยาวรอเบนเลยขณะกูก็กูศึกษาราชีเรื่อยๆลูกไม่ยาวรอกูท่านนี่ยาวเรื่อยมาเบทีจังจีเบนี่นี่ยาวเลยหนูเขายาวยันตาเรียกตาจ้าอัลลาบีรู้อาจารย์เดียร์ทาร์เลยโมกูขายาวยันรอเลยไปอัตตาเรียกเปียงบีรู้นู่นเนี่ยเปียวเปียอี้ตาเรีย กูเอ็กเปียเปียเนี่ยลูกพี่จ้าจีลูกพี่ลาเร่ซาตาวเลมซาอยากเยเลมตาวยานไอ้ที่ทั้งจีบอัตชีบีโรนี่เร่อะไรก็ไอ้ที่ทั้งจีก็เสียงเป็นยังไงตอนนี้มาตุเล่เบอเมลไลบีโรตาทำไมรู้ยาตากูซาจันเร่ลูกโตเร่ยาวลาโรไอ้ที่พี่จ้ากูจุ่ยเร่จุ่ยโรพี่จ้ากับพี่โอเร่เสียงเมจีที่ลูกรัตตาธนาหน้ากูไลบีโร อากูตัวอัลลูกูมีเว็บอีโดนี่เรื่อยๆอาจารย์โน้ตที่รู้เสียงยามีโอ้กูจงนี่เลยถ้าจำเต้นได้รู้ว่าน้องไลน์น้องป้าอาลูอาจารย์โน้ตแกตัวเสียงยามีโอ้กูมาคันสายยาสีเน่แต่ไม่กูเปลี่ยนบีกูตัวกำมือเรื่อยกูตาสูบาร์โร่ดูที่รู้เปลี่ยนไลน์เดียร์ตัวจำมาลูเสียงเป็นยังไงรู้ว่ามีอาสวาตัวตูดูนับปีมาพี่จ่ายเลยตีลาสองเทียนบีโร่แต่ยาเจนจันจ่ายเรื่อยตัวจำมาลูนับปีมาพี่จ่ายเลยลู ส่งมาเลยถ้าจำมาลุ้นที่เลเวแต่แกฉันตาโกส่งบีโร่เอริกำมะกงฉันตาหน้ากูไล่บีโร่ตัวเมสโซย์เองที่วัดทูซาลันเดกาตั้งเบ้เต็นเลเบงเยอสาจีตัวเซย์กูยาวยาลิเมลูเอริลูทิลันเซเรอาคาจารอมาเสียสกากูน่าท่องบีโร่จะยาอาทุดอเรเอริมาซังเบียนดูเบียนยาตัวเร ที่เราพยายามกูรู้มั้ยก็ถ้ากูพยายามบีโร่สับปองไปเลยไอ้ที่เสียยาเตี้ยพี่เด็กตระเพียงก็ยาเตี้ยสูละงาพยายามไปไอ้ที่ตรงกันเลยไปเต็งกูงาไปส่งมาเกียบูเลยอากูเลยไปเต็งกูงาทับบีโร่ส่งมาอย่าเปลี่ยนไปไอ้ที่เชิงคารุงก็ไอ้ที่เรนกูไล่บีโร่มาเกเรนารดาอย่าเตี้ยเต็งกูแรงไปไอ้ที่เชิงรุงก็ เต็งยังอากูพิเศษตัวกาลาดูวิลายเดียกิสิมาเทมยาเบตาลิกตระยเดียการอตารีปูตระเบมันเดียตระยเดียการองาตารอจีกัตตาบะเบปะปะตระยเดียการออนุรุตระเบอนุปียายเดียการออานันดาเบกิตาเวสายเดียการออมหามกุลันเบไอ้ดวงอาเต็งกูพยายามเกเรพิจารณามาการออากูเต็งเมียห้องกูรันเบลู สักกูปองบีโร่ที่สาลีบ้าพี่อะไรเดี๋ยวเชื่อมาตาท่านบอกมันยิ่งเวนี่เดี๋ยวจะเห็นเลยตั้งเวก้ายาบีโร่ที่สาธยาเรียนน่าจะยาเรียดว่าเจ้าต่อจากไปที่พูกูใส่ยาตัวเร่ไอ้รอเอ็นเดรนักกูไล่ยุ่ยไม่มาละเอ็นเดรนอโลกูไล่เดียดว่าเจ้าเสียงเย่ใส่ยาเรศูระที่สุวรรณโลกกามาเลยเบียวัดเห็นเดี๋ยวมีนายดารีมีอาชีพ กามานอกรไลปัญญาเรไม่พิจารณ์ปุษาเรไม่พิจารณ์พิจารณ์ไม่ตัวแต่หมู่เรไม่พิจารณ์เป็นเนี่ยหลังคุณละมาด้วยหลังเปล่าตัวจ้าตัวลุงเอ็มยาสวะตัดวามยาสวะชินิจารโลกีอายงกามกงเดชุรากาเลอเมียนสวยสาวนี่ละเส้นเรียกาเนตบุเอเส้นเดียพิเนลุชิน
ริมาตนาดีปวารอดาเบยสิชีเรอด้วยจองอเซนเนทีเมอเซนกาเนตัพเวชีเนรอตะมัดมุมัมม้อมุผิดปอลาเรอาจองมะโลสักขงตะเรโกส่องเทนยาเรสักขงตะเรโกมะส่องเทนโลชิงอภิสาโดมนัตตะอสาชีเรยุ่งมาโดอกุโตเตยาริไนสัตตาโกคันยาเลยเมအဲ့ဒီအဘိဇာဒေါမနတတိဟူသောယုံမာသောအာဟုတုတရားများနှိမ့်ဆက်ခြင်းမခံရအောင်စက္ကုံတရေကိုစောင့်ထင်းရမယ်။ဒိန္ဒရီအလိုနောက်ကိုမလိုက်ရဘူး။မျက်စိနဲ့တတိလက်လွတ်ကြည့်တတိလက်လွတ်ကြည့်လိုက်ပြီးတော့အစင်းရုပ်တွေမှာတတ်မှတ်မှုတွေဖြစ်တတ်မှတ်မှုဖြစ်တာကနေမရရင်မနေနိုင်ဆင်းရဲတွေဖြစ်ရသွားပြန်တော့လည်းမတင်းတိမ်နိုင်အဲ့မတင်းတိမ်မရောက်ရဲနိုင်ပဲနဲ့ဆင်းရဲတွေထပ်ပြီးတော့ဖြစ်စိုးရိမ်မှုတွေထပ်ပြီးတော့ကပါလာကာမချမ်းသာဆိုတဲ့နောက်မှာစိတ်ဒုက္ခများစွာရောက်ကြရတယ်စက္ကုံတရေရဲ့အလိုကိုလိုက်မိလို့ဣန္ဒြေအလိုကိုလိုက်ပြီးတော့မိုက်မိုက်မာမာဖြစ်လာရင်မိပါလဲမမြင်တော့ဆရာသမားလည်းမမြင်တော့ဆုံးမတဲ့သူတွေကိုလည်းအကောင်းမမြင်တော့ဘူးမကောင်းမြတ်တာကောင်းရာညွန်လက်ဆိုတဲ့အတိုင်းဆရာကပဲဆုံးမဆုံးမမိဘကပဲဆုံးမဆုံးမမိတ်ဆွေကောင်းတွေကပဲဆုံးမဆုံးမလက်မခံကျင်တော့ဘူးကာမတဏ္ဍာပြင်းထန်လာပြီဆိုလို့ရှိရင်ဣန္ဒြေနောက်ကိုလိုက်ပြီးဣန္ဒြေအလိုနောက်ကိုလိုက်ပြီးဒီကာမနောက်ကိုလိုက်ပြီးဆိုလို့ရှိရင်အမိုက်ကြီးမိုက်တော့တာပဲချမ်းသာဒုက္ခတွေကိုစွန့်ပြီးတော့ဆင်းရဲမျိုးစုံစီကိုခုံဆင်းတော့တာပဲ။ဘိုးဗလာမျိုးမိကိုတိုးဆင်းရဲတရားမှန်မသိနိုင်တော့ပဲ။ตาရနေတော့နှက်ပြည်ကြီးကဲ့သို့ထင်းပြီးတော့ဆင်းတယ်။ဆင်းလိုက်တဲ့နောက်ပိုင်းမှာနောက်ဆက်တွဲပါလာတော့စိတ်ဆင်းရဲမှုတွေကိုယ်ဆင်းရဲမှုတွေကြုံကြရတော့တယ်။အဲ့ဒီအရာကိုလည်းပဲတန်ဝေကမရပဲနဲ့ထပ်ပြီးတော့ခံစားစံစားရင်းနဲ့တောကများစွာနဲ့ပဲကာမချမ်းသာကိုခံစားနေကြတယ်ပြေတနာများစွာနဲ့ပဲကာမချမ်းသာနောက်ကိုလိုက်နေကြတယ်ဒုက္ခများစွာနဲ့ပဲကာမချမ်းသာနောက်ကိုလိုက်နေကြတယ်ကာမကုံဆိုးတဲ့သဘောတရားကပိုင်ဆိုင်ထားလို့ရှင်မျက်မီးရှုကိုကင်ပြီးတော့လေညာအရက်ကိုဆန်တက်ပြီးလမ်းလျှောက်တဲ့သူနဲ့အတူတူပဲကင်ထားတဲ့လက်ကိုပြန်ပြီးတော့လောင်းတာကာမစည်းစိမ်ဆိုတာလေအဲ့ဒီကာမစည်းစိမ်ကိုပိုင်ထားတဲ့သူကပြန်လောင်နေတာစိုးရင်ချင်းတွေနဲ့ပြန်လောင်ကျွမ်းတယ်ဆောင်းလျှောက်ရာချင်းတွေနဲ့ပြန်ပြီးတော့လောင်ကျွမ်းတယ်အဲ့ဒီကာမကနေပြန်ပေးတဲ့ဒုက္ခမျိုးစုံကိုခံစားရတယ်ဒီလိုမျိုးနဲ့ကင်တဲ့သူကပြန်ပြီးတော့လောင်ကျွမ်းနေတာဣန္ဒြေအလိုကိုလိုက်ခဲ့တဲ့အတွက်ကြောင့်ကာမနောက်ကိုလိုက်ခဲ့တဲ့အတွက်ကြောင့်ဆင်းရဲတွေဆင်ကဲဆင်ကဲဖြစ်လာအတန်နားထောင်ပြီးတော့လည်းဒီအတိုင်းပဲအတန်ဒီတတ္တယုံယုတ်တီလို့မမြင်ဘူးအတန်လေးနားထောင်ပြီးတော့ဆွဲမှတ်သွားတယ်ဆွဲမှတ်ပြီးတော့သောတိန်တရေအလိုနောက်ကိုလိုက်တယ်သောတိန်တရေနားကဒီအတန်ကိုနားထောင်ခြင်းတယ်နားထောင်ခြင်းတယ်နားထောင်လို့မဝဘူးကြားလို့မဝဘူးအဲ့လိုနဲ့အတန်ကိုတတ်မှတ်ပြီးတော့အတန်နောက်လိုက်ရင်းဖြင့်ဆင်းရဲမျိုးစုံကိုကြုံရတယ်အနံ့လည်းထိုနည်း၎င်းပဲအရသာလည်းဒီအတိုင်းပဲစားကျင်တဲ့အရသာကိုစားကျင်လို့ကြံဖန်ရင်းနဲ့လမ်းမတွေလိုက်တယ်ကိုကိုတိုင်းအသက်သက်ပြီးတော့စားတယ်ဆိုတဲ့ဝိထုတာရကတွေအများကြီးရှိတယ်အဲ့လိုမျိုးကိုကိုတိုင်းသက်ကိုကိုတိုင်းစားအကုသိုလ်ကကျင်းဖန်များစွာများလာတော့အရှင်လက်လက်နဲ့ငရဲမီတောက်တာကိုခံစားရတယ်။ခொနည်းရပလုံနွားလိုအော်နေရတဲ့သူတို့ခொနည်းရပလုံဝက်လိုအော်နေရတဲ့သူတို့အဲ့ဒီလိုဇက်လန်းတွေရှိခဲ့တယ်။ရတတနာနောက်ကိုလိုက်တာ။ဒိန်ဝေတရေရဲ့အလိုနောက်ကိုလိုက်ပြီးတော့ရတယုံဆိုတဲ့ကာမအာယုံနောက်ကိုလိုက်လိုက်တာ။ငရဲကြရတယ်။ပြိတ္တာဖြစ်ရတယ်။အဲ့ဒီလိုဆင်းရဲတွေနဲ့သာအဆုံးသတ်တာလောကီလူပေါင်းတဘာဝအားဖြင့်
ကာမကုံစည်းစိမ်ကိုခံစားဆန်းစားပြီးတော့နေကြတာပါပဲမကင်းနိုင်လို့မရှောင်နိုင်လို့ဒါတွေကိုခံစားပြီးတော့နေရဆိုတဲ့နေရာမှာမိမောမနေဖို့လိုတယ်ဆိုတာကိုတတိချက်ရမယ်မိမျောနေဖို့မတင်တော်ဘူးဆိုတာကိုတတိချက်ရမယ်ကိုကကာမစည်းစိမ်တွေနဲ့မိမောပြီးတော့ကုသိုလ်မိတ်မိဘမိတ် ဆရာသမားမိတ်မိတ်ဆွေအပေါင်းအသင်းကိုမိတ်အဲ့ဒီလိုတွေဖြစ်ပြီးတော့အမားရောမှာပဲပျော်ပြီးတော့ကုသိုလ်မရှိပဲဒီကာမခံစားနေတဲ့အကုသိုလ်တရားနဲ့သာတတ်တန်းကုန်ဆုံးသွားတဲ့အခါကျတော့ဆင်းရဲကိုပဲကြုံရလိမ့်မယ်လူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာတွေကိုဆုံးရှုံးရလိမ့်မယ်အထီးအတွေ့ဘုရားပါယုံဆိုတဲ့အာယုံလည်းပဲဒီအတိုင်းပဲကာမအာယုံ အဲ့တော့ဒီအာယုံတွေနောက်ကိုလိုက်ရင်အဘိဇာတောမနတ္တဆိုတဲ့ယုံမာတဲ့အာကုသတရားတွေဖြစ်တာဒီယုံမာတဲ့အာကုသတရားတွေမဖြစ်ဖို့ရာအတွက်တတိနဲ့ဆောင်းပါတယ်စကုံတရေဆိုတဲ့မျက်စိကိုဆောင်းပါတောတင်တရေဆိုတဲ့နားကိုဆောင်းပါတယ်ဘာနင်တရေဆိုတဲ့နှာခေါင်းကိုဆောင်းပါတယ်ဇိဝင်တရေဆိုတဲ့ရှားကိုဆောင်းပါတယ်ကာယင်တရေဆိုတဲ့ ကိုယ်ကိုဆောင်းပါတယ်မျက်စိကိုမထိန်သိမ်းနိုင်တဲ့အတွက်ကြောင့်အစင်းရူပါယုံနောက်ကိုလိုက်သွားတတ်တယ်အဘိဇာဖြစ်တယ်ဒါကနှစ်သက်ဖွယ်အာယုံတွေနားကိုမဆောင်ထိန်နိုင်တဲ့အတွက်ကြောင့်မလို့အတန်နောက်ကိုလိုက်သွားတယ်အဲဒီမှာအဘိဇာဖြစ်တယ်ဘာနေတရေကိုမဆောင်ထိန်နိုင်တော့အနံ့နောက်ကိုလိုက်တယ်တတ်မှတ်တယ်ဇိဝင်တရေကိုမဆောင်ထိန်နိုင်တော့အယတာနောက်ကိုလိုက်တယ် မိုင်မာတယ်။ကာယင်တရေကာယပတာတာကိုမှတတိနဲ့မဆောင်နိုင်တော့ဖုဒ္ဓဘာယုံနောက်ကိုလိုက်တယ်။အဲ့လိုလိုက်ရင်းနဲ့အိန္ဒြေတွေအလိုကိုလိုက်ပြီးတော့အမားတွေပြုတ်တယ်။အမကုံအာယုံကိုတတ်မှတ်တဲ့အတွက်ကြောင့်အကုသိုလ်အားလုံးကိုလုပ်ရဲတယ်။ဘိုလ်လိုချင်တာတစ်ခုဖြစ်လာပြီဆိုရင်အသက်လည်းသက်ရဲတယ်ခိုးလည်းခိုးရဲတယ်။ ကာမေတုမိစ္ဆာစာရလည်းလိုလွယ်ကူကူကျိုးလွန်ရဲတယ်။လိန်လည်းပြောရဲလာတယ်။အယတ်သေးစားလည်းတောက်စားရဲလာတယ်။ကာမကိုတအားခုံမဲလာပြီဆိုရင်ငါးပါးတိလာမလုံနိုင်တော့ဘူး။တိလာတယ်ကျိုးပြတ်လာမယ်။တိလာမလုံဘူးဆိုတော့တမာရိယာဖို့လည်းပဲတမထဝိပဿနာအားထုတ်မှာမဟုတ်တော့။ကာမမှုန်မှုန်နေတဲ့အဲ့ဒီလိုကာမမှုန်နေတဲ့သူတွေကိုတရားပြလို့မရ။ ကာမယောဂကိုယ်ရင်းနာကကုရနတ်တိစေမရှိဆိုတဲ့အတိုင်းပဲပြောတဲ့သူရန်သူပဲဆုံးမတဲ့သူရန်သူပဲအဲ့ဒီအရာတွေကိုကို့မှာဟိုဘေးနာဘေးသေဘေးဆိုတဲ့ဘေးတွေနဲ့ကြုံတော့မှတတိပြန်ဝင်လာဒီလိုမှမဟုတ်ရင်တသက်လုံးမိမျောပြီးတော့ပဲမိန်မောပြီးတော့ပဲခံစားမြဲခံစားခံစားပြင်းရင်ခံစားလိုက်မြဲလိုက်လိုက်ပြင်းရင်လိုက် ကြပြင်းရှာရှာတိုင်းရရတိုင်းမတင်တိန်အဲ့ဒီလိုနေရင်းနဲ့ဒေဆုံးကြပြီးတော့လူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာတွေကိုဆုံရှုံရပြီးငရဲတိရစ္ဆာန်ပြိတ္တာအတူတကယ်ဆိုတဲ့အပေပုံတွေရောက်ကုန်ကြတယ်ဘုဒ္ဓကသူဘာမှမဆုမိဘူးလောကရဲ့အနှစ်ကိုလည်းသူမရှာမီတော့ကာမဂုဏ်စည်းစိမ်နောက်ကိုပဲလိုက်နေတဲ့အတွက်ကြောင့် ငါကမူရင်းရှိခဲ့တဲ့တတ္ထာစိတ်တွေပါပျောက်သွားမယ်။ဘုရားကိုယုံကြည်တယ်ဆိုပြီးတော့ဘုရားအာယုံလေးနဲ့နေပြီးတော့ငြိမ်သက်ခြင်းဆိုတာသူ့မှာမရှိတော့ဘူး။ဘုရားကုံတော်လေးပွားပြီးတော့ငြိမ်သက်နေတဲ့တမာတိကုသိုလ်မျိုးကိုသူမရတော့ဘူး။နေလေကာမအတွေးညာလေကာမအတွေးအဲ့လိုကာမအတွေးနဲ့သာအချိန်ကုန်တဲ့သူမျိုးတွေဟာသူ့ပတ်ဝန်းကျင်ကိုလည်းလောင်ကျွမ်းစေတယ်။ မိမိအကျိုးသူတို့ဘာအကျိုးဆိုတဲ့အရာတွေကိုမေ့လာတတ်တယ်။ဟုတ်အိမ်တွင်းရဲ့တာယာမှုတွေကိုတောင်မှပျက်စီးအောင်လုပ်တတ်တယ်။မိဘနဲ့တကွကိုမိသားစုစိတ်ဆင်းရဲခြင်းဆိုတဲ့အရာမျိုးတွေသူလှုပ်လို့စိတ်ဆင်းရဲမဲ့အရာတွေကိုလည်းမမှုတော့ဘူး။သူတယောက်တည်းစိတ်ချမ်းသာဖို့ပဲဦးစားပေးတော့တယ်။မိဘဘလို့ပဲကြံခဲ့ကြံခဲ့ကြံတော့ကိုညီကိုမောင်နှမတွေဘလို့ပဲဒုက္ခရောက်ပြီးတော့ကြံခဲ့ကြ
အလွတ်ယုံဖို့ကြိုးစားတယ်။အမအာယုံနောက်ကိုလိုက်ပြီးတော့တစ်ဖက်မှာပဲအာတန်နေတယ်။အဲ့တော့သူ့ရဲ့ရှည်ရင်ဇွဲတော့မိသားစုနဲ့တော့ကွာရှည်ရင်ဇွဲအခြေအနေတွေယိုယွင်းပျက်စီးသွားရဂုံတိတ်ခါတွေလည်းကြာဆင်းရတတ်တယ်။ကာမအာယုံနောက်ကိုလိုက်လွန်အားကြီးတဲ့အတွက်ကြောင့်အိမ်တော်ရှိရနဲ့လည်းဖောက်ပြန်တာမျိုးတွေဖြစ်တတ်ကြတယ်။အဲ့လိုနေရာမျိုးကြတော့လေကြံခဲ့တဲ့အိမ်တော်ဘက်အနေနဲ့သိဆင်းရဲမှုကိုဆင်းရဲမှုတွေခံစားရတယ်။သားသမီးတွေဖယိုဖယဲဖြစ်ကုန်တာတွေကိုကြုံရတယ်။တမိသားစုလုံးကိုယ်ကြီးဆင်းရဲခြင်းစိတ်ကြီးဆင်းရဲခြင်းဂုဏ်သိက္ခာညှို့နှွမ်းခြင်းစတဲ့အရာတွေလူလောကအလယ်မှာမျက်နှာငယ်ခြင်းစတဲ့အရာတွေကိုကာမနောက်ကိုလိုက်တဲ့သူတယောက်ကြောင့်ကြံသောသူမိသားစုတို့အဲ့ဒီဆင်းရဲတွေခံစားရလောကကြီးကိုဆင်းရဲခြင်းတွေသာပုံပေးတဲ့သူလိုဖြစ်လာတယ်။တေးတဲ့အခါကျတော့ငရဲတရိတ်ဆန်ပြိတ္တာသူရကယ်ဆိုတဲ့အပေလေးပုံကိုရောက်တယ်။လူချမ်းသာ၊နတ်ချမ်းသာမရစေနိုင်တော့ဘူး။နိဗ္ဗာန်ချမ်းသာဝေးသွားပြီ။အဲ့တော့နိဗ္ဗာန်ကတော့မသွားကျင်သေးပါဘူးလို့ပဲစင်ကြေပေးပေးဘလို့ပဲပြောပြောပေါ့။လူသားတယောက်ဖြစ်လာရခြင်းဟာဘာကြောင့်ဖြစ်လာတာလဲ။ကုသိုလ်ကံပါလာလို့လူလာဖြစ်တာပြီးတော့ဒီလူပြည်မှာကကုသိုလ်ကောင်းမှုလုပ်ခွင့်များတယ်ကိုယ်စိတ်ထားတတ်ရင်ထားတတ်တယ်လို့ကုသိုလ်တွေဖြစ်တာအခုဒီဣန္ဒြေဆိုတဲ့သဘောတရားတွေကလည်းသက္ကုံတရေသောတိန်တရေကာနိန်တရေစိတ်ဝင်တရေကာယိန်တရေမနိန်တရေဆိုတဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အဲ့ဒီဣန္ဒြေတရားတွေကိုစောင့်ထိန်ခွင့်ရတယ်စောင့်ထိန်ပြီးတော့ရရှိမဲ့ကုသိုလ်တရားတွေအများကြီးရှိတယ်။လောကီလူသားမလို့အိမ်တော်ရတာကြရတယ်။အိမ်တော်ပြူကြရတယ်။အိမ်တော်တခုထူထောင်ကြရတယ်။တဘာဝကြရတယ်။အနာရပင်တထေးကြီးတို့ဝိသာခာကျောင်းအမကြီးတို့အဆရှိသောမြတ်စွာဘုရားရဲ့ဥပါဒကဥပါတိကာမများစွာတို့ဤအတိုင်းပဲဒီဘက်ကကိုယ့်ရဲ့ကုသိုလ်ရဖို့အရေးတွေမှာလည်းပဲဒါနအမှုလားမလိဟင်းစေရဘူး။တိလလာမလိဟင်းစေရဘူးအခါအားလျော်စွာတိလလုံအောင်စောင့်ထိန်တယ်အ ਨੇ ဆုံး၅ပါးတိလကိုအမြဲလုံအောင်ထားတယ်စောင့်ထိန်ခြင်းဆိုတာဘုရားတပည့်ပြီးသားစွာနဲ့အမြဲပါသွားတယ်အဲ့ဒီစောင့်ထိန်မှုနဲ့တကွာတမယိုးကြအိမ်တော်ပြုတာကအပြစ်မဟုတ်တော့လေဒီအိမ်တော်ကနေထပ်ပြုတော့နောက်ထပ်ဖောက်ပြန်တယ်ဆိုတဲ့အဆင့်အထိမရောက်တော့စောင့်ထိန်တတ်တဲ့သူတွေရဲ့တန်တန်မှာကိုရင်တော်နဲ့ကိုရောင်ရဲတယ်ကိုမိသားစုကိုတံပိုးထားတယ်ကိုမိသားစုရဲ့အကျိုးကိုရှေးရှုတယ်ကိုမိသားစုရဲ့လောကီအကျိုးကိုမိသားစုရဲ့လောကုတ္တရာအကျိုးဒါတွေကိုကြည်တတ်သောသိတတ်သောတာဝန်ကျေသောဆိုတဲ့လူသားတယောက်ဖြစ်လာလိမ့်မယ်စောင့်ထိန်မှုရှိတဲ့ပုဂ္ဂိုလ်များလူစီဘလူစီနားလေတဲ့သူတွေဖြစ်လာလိမ့်မယ်အမကုံအာယုံနောက်ကိုအလွန်အကျွံမမောပြီးတော့အလွန်ကြုံခံစားခြင်းဆိုတာမျိုးတွေရှိလာတော့မှာမဟုတ်ဘူးအရှိကိုအရှိအတိုင်းနဲ့ရောင်ရဲပြီးတော့နေတယ်လက်ရှိမှာစိတ်ချမ်းသာမှုဖြစ်အောင်ကြိုးစားတယ်စိတ်ကူးရင်အလုပ်တွေနဲ့လက်ရှိချမ်းသာတွေကိုမဖြည့်ဆည်းဖြစ်ဘူးအနည်းချမ်းသာကိုဦးစားပေးတယ်အဝေးချမ်းသာကိုတောင့်တပြီးတော့အနည်းကချမ်းသာကိုမဖြည့်ဆည်းတတ်ဘူးဒါကအတိတ်ပဲကတော့လက်ရှိကိုနေတဲ့မိသားစုမိဘနဲ့နေရင်မိဘရဲ့စိတ်ချမ်းသာမှုသားသမီးတွေနဲ့နေရင်တော့သားသမီးတွေရဲ့စိတ်ချမ်းသာမှုကိုယ်အိမ်တော်ဘက်နဲ့နေရင်ကိုယ်အိမ်တော်ဘက်ရဲ့စိတ်ချမ်းသာမှုအပေါင်းအသင်းမိတ်ဆွေတွေနဲ့နေရင်အပေါင်းအသင်းမိတ်ဆွေတွေရဲ့စိတ်ချမ်းသာမှုကုသိုလ်ရရှိမှုဒါတွေကိုဦးစားပေးပြီးတော့နေတတ်လာတယ်မျက်စိကြောင့်အကုသိုလ်မဖြစ်စေရဘူးနားကြောင့်အကုသိုလ်မဖြစ်စေရဘူးအိန္ဒြေအလိုကိုမလိုက်ဘူးအဲ့တော့လောကဒီလောကထဲမှာလူတွေနေထိုင်ကြတဲ့အချိန်မှာချစ်လိုက်ကြမုန်းလိုက်ကြဖြစ်နေကြရခြင်းဟာအိန္ဒြေအလိုကိုလိုက်နေကြလို့မမောခြင်းနဲ့ချစ်ပြန်ရောနှလုံးမသာရခြင်းဆိုတဲ့သဘောတရားတွေကလည်းရှိပြန်အိန္ဒြေကိုမဆောင်ထိန်တဲ့အတွက်ကြောင့်ဒေါမနတကလည်းဖြစ်တတ်တယ်မကြိုက်တဲ့အာယုံနဲ့ဆိုဒေါမနတဖြစ်စိတ်တွေဆိုးအဲ့ဒီလိုမျိုးတွေအမားတွေဖြစ်တတ်တယ်ကြိုက်တော့လဲကြိုက်လို့မလို့အကုသိုလ်တွေလုပ်တတ်တယ်လို့မကြိုက်ရင်လဲအကုသိုလ်တွေလုပ်တတ်တယ်
ကြိုက်တော့ဘူးဆိုကြည်ပြီးတော့မကြိုက်တော့ဘူးဆိုမုံလာတယ်မနာလို့စိတ်တွေပွားလာတယ်အဲ့လိုစိတ်ထဲကနေအကုသိုလ်တွေပွားတယ်လို့နှုတ်ကပါအကုသိုလ်တွေပြောထွက်လာတယ်မုံနဲ့အတွက်ကြောင့်မလို့ကြံတန်းတဲ့စကားတွေထုတ်ပြောလာတယ်သူနဲ့ပတ်သက်လို့အကျိုးမရှိတဲ့စကားတွေကိုပြောထွက်လာတယ်ဝစီကံတွေပါညစ်ထေးလာတယ်ကာယကံအပြင်လည်းပဲမျက်နာအမူအရာ ကိုအမူရလက်အမူရအားလုံးဟာမစင်ကြဲတော့အဲ့ဒါဟာဒီကာမဂုဏ်တွေနဲ့ညှိကပ်ပြီးတော့မမောလိုက်နှလုံးမသားမရဖြစ်လိုက်နေအဘိဇာတော်မနတ္တရဲ့နှိမ့်ဆက်ခြင်းကိုခံရတာဆင်းရဲခြင်းကိုရောက်နေတာတက်ရှိကိုကိုကိုဆင်းရဲကိုရောက်လို့ရောက်နေမှမသိဘဲနဲ့ကိုမိုက်မာသွားတော့တာဒါကြောင့်လဲမသိသည်အလျောက်မိုက်သည်အလျောက်တွေးဝေးသည်အလျောက်ဆိုပြီးတော့ ကိုယ့်ရဲ့မိဘဆရာသမားစသည်တို့ရဲ့အပေါ်မှာပြမာခြင်းတွေစော်ကားခြင်းတွေအထိဖြစ်လာကြတယ်။ဒိန်တရေကိုမဆောင်ထိန်တဲ့သူတွေမှာဖြစ်လာစရာအကုသိုလ်တွေဟာအများကြီးပဲ။ပရမပြောခဲ့သလိုပဲကြိုက်လာတဲ့အခါကျတော့ကြိုက်တဲ့အာယုံနောက်ကိုလိုက်ပြီးအကြောင်းအကျိုးအကောင်းအဆိုးမစင်ခြင်းတတ်တော့ဘူး။ယေရှုလို့ပါလို့လည်းမထောက်ထားတော့ဘူး။ မိသားစုရဲ့အကျိုးဆိုတာကိုလည်းပဲမငဲ့ကွက်တော့ဘူးအဲ့ဒီလိုမိုက်သွားတာမကြိုက်တော့ဘူးဆိုပြန်တော့လေအဲ့မကြိုက်တဲ့အရာအကြောင်းမလို့မကြိုက်တဲ့အရာတွေအပေါ်မှာပြင်းမာတဲ့စော်ကားတွေပုတ်ခတ်တယ်စတဲ့အကုသိုလ်တွေကိုကျူးလွန်လာတာဒါကြောင့်ကိုဣန္ဒြေကစောင့်ထင်းတဲ့ဣန္ဒြေအလိုကိုမလိုက်ရဘူးသက္ကုံတွေကိုစောင့်ထင်းပြီးတော့သက္ကုံစပတိစ္စရူပေစသက္ခုဝိညာဏံ အဲ့ဒီစကုပတာနဲ့အစင်းရူပါယုံကိုအကြောင်းပြုပြီးတော့မြင်သိစိတ်ဖြစ်မယ်ဒိဏံတင်္ကတိဖတ်တော့သုံးပါးကိုအကြောင်းပြုပြီးတော့အာယုံထိမှုဖတ်တာဖြစ်မယ်ဖတ်တာပစ္စယဝေဒနာအာယုံထိမှုဖတ်တာကိုအကြောင်းပြုပြီးတော့ခံစားမှုဝေဒနာဖြစ်မယ်ဝေဒနာပစ္စယတဏခံစားမှုဝေဒနာကိုအကြောင်းပြုပြီးတော့တတ်မှတ်မှုတဏဖြစ်မယ်အယံဤတဏတရားသည်ဒုက္ခတာဆင်းရဲခြင်းတရားဤသမှုတရောဖြစ်ကြောင်းပင်ဖြစ်ပ
ဒီနေ့ကိုမဆောင်ထင်းတဲ့အတွက်ကြောင့်မျက်စိနဲ့အဆင်းနဲ့ဆုံပြီးတော့အဆင်းဆင်းအကျိုးတရားတွေကိုရတဲ့အခါမှာမြင်သိစိတ်အဲ့ဒီမြင်သိစိတ်ဖြစ်ရင်ဖတ်တာဖြစ်ပြီဖတ်တာဖြစ်တော့ဝေဒနာဖြစ်ပြီဝေဒနာဖြစ်တော့တဏှာဖြစ်ပြီအဲ့ဒီမှာမိုင်းမမှုလမ်းကြောင်းပေါ်စပြီးတော့ရောက်သွားတာပဲ နောက်နားနဲ့အတန်ကိုအကြောင်းပြုပြီးတော့ဈာတိစိတ်ဖြစ်တယ်ဒိဏ္ဍံသင်္ကတိဖတ်တော့သုံးပါးစုံတော့ဖတ်တာဖြစ်တယ်ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာလို့တဏှာဖြစ်လာတဲ့အခါအယံဒုက္ခတာတမှုတွေရောအဲ့တဏှာဖြစ်ခြင်းဟာဆင်းရဲဖြစ်ကြောင်းတရားပဲဒါကြောင့်အိန္ဒြေမထိန်တာဟာဆင်းရဲရဲ့အကြောင်းပဲအိန္ဒြေအလိုလိုက်ရင်ဆင်းရဲကိုဆိုက်ရတယ် တဏှာရဲ့အနောက်မှာပြုတ်လိုက်မဲ့အကုသို့ကမမှန်းနိုင်လောက်အောင်ကိုများတယ်အဲ့တက်မှတ်မှုတဏှာကြောင့်မလို့အကုသို့များစွာကျူးလွန်ပြီးတော့တေတဲ့အခါလူချမ်းသာနတ်ချမ်းသာဆိုတဲ့လောလောဆယ်လူဘဝရနေတဲ့လူချမ်းသာဆိုတာကိုတော့အရင်တောင်ပြန်ရှုံးသွားနိုင်တယ်ငရဲတတိဆန်ပြိတ္တာအတူတကယ်ဆိုတဲ့အပယ်လေးပုံဆင်းရဲပုံတွေကိုသာရောက်သွားတတ်တာ ပြီးတော့ဘုရားရှင်ဟောထားတဲ့အတိုင်းအဲ့ဒီလိုအိန္ဒြေကိုမဆောင်ထိန်တဲ့အခါတဏှာဖြစ်လာမယ်တဏှာဖြစ်တယ်လို့ဒေါမနတတရားတွေဒေါသအိတ်တာမစ္စရိယကုတ်ကုတ်စာဆိုတဲ့ဒီတရားတွေလည်းဖြစ်ကြလိမ့်မယ်မကောင်းသောအကျိုးကိုသာပေးတယ်ဒါကြောင့်မလို့သက္ကုံစာပဋိစ္စရူပေစာပဋိစ္စသက္ခုဝိညာဏံမျက်စိနဲ့အဆင်းကို ဆုံးမိတဲ့အတွက်ကြောင့်မလို့မြင်သိစိတ်ဖြစ်တယ်။ဒိဏ္ဍံသင်္ကတိဖတ်တော့သုံးပါးဆုံးတော့အာယုန်ထိမှုဖတ်တာဖြစ်ပြီ။ဖတ်တာပစ္စယဝေဒနာအာယုန်ထိမှုကြောင့်ခံစားမှုဝေဒနာဖြစ်ပြီ။ဝေဒနာပစ္စယတဏ္ဍာဝေဒနာကြောင့်တတ်မှတ်မှုတဏ္ဍာဖြစ်လာပြီဆိုရင်ဒါဟာဆင်းရဲရဲ့အကြောင်းပဲလို့သိပြီးတော့ဆင်းရဲကုန်အောင်တဏ္ဍာပယ်နိုင်ဖို့ကြိုးစားရတယ်။တတိယအမြဲထားပြီးတော့မျက
Diro, mien ya de asin ha,
ยุติยาตตตตาผิดเดเตยาเสียนเช่นญัสสีหาแลยุติยาตตตตาผิดเดอเส้นดิผิดเปลี่ยนเป็ดเดอจ้องชีโลผิดบีอจ้องฉุบจอกฉุบเดเตยาตาผิดเดถ้าจ้องมาเมยบุเส้นเยเดอโสเมยาบุญัสสีหาแลเบตะเลบะปอมมามีตีเนดออุบาระยุตตาผิดเดอะริสักขุปะตาระหาอจ้องชีโลผิดบี อาจารย์ชุบโตชุบยาเตยาผิดเตผิดเปลี่ยนเป็ดเตด้วยจ้ะอะดิผิดเป็ดเนี่ยนิสสะขันยาเตอะตั่วอเส้นเยตาลินผิดเตอเมยโตอเส้นเยโตอโสเมยโตเตยาตาผิดเตดิโลမျိုးตักขาตักขาเส้นเจนไล่တော့อเส้นมานี้กัดเตตนามาผิดတော့ญัสสีมานี้กัดเตตนาแล้วไม่ผิดတော့ปรมาတော့อเส้นကိုကြည့်ပြီးတော့တန်းဖြစ်လိုက်တဲ့တနာဖြစ်ပြီဆိုလို့ရှင် ချက်ချင်းတတိဝင်ပြီးတော့အစင်းသည်ယုတ်တရားတတ္တတာဖြစ်သည်အနံ့သည်ယုတ်တရားတတ္တတာဖြစ်သည်အရာသာသည်ယုတ်တရားတတ္တတာဖြစ်သည်အထီအတွေ့ဖွတ်တတ်ပါယုံသည်ယုတ်တရားတတ္တတာဖြစ်သည်အဲ့ဒီလိုဆင်ခြင်လိုက်ရထိုယုတ်သည်မမြဲစင်ရဲ့ပေါက်ပြန်သောတရားသာဖြစ်သည်ငါဥစ္စာလည်းမဟုတ်ငါလည်းမဟုတ်ငါအတ္တလည်းမဟုတ်ပဲလို့ဆင်ခြင်လိုက်ပြီးတော့ ညီငွေမူရလာမယ်ညီငွေမူနေပြတာညာရပြီတော့အမြဲတာကြီးကိုမြင်နေတော့ဆင်းရဲမှန်းသိနေတော့မတတ်မတ်တော့ဘူးအဲ့ဒီလိုနဲ့ညီငွေမူကနေတတ်မတ်မှုကိုဂုံအောင်လှုပ်လိုက်နိုင်တယ်အဲ့တော့ဘုရားရှင်ကတတ္တာယေဝတဏယာထိုတဏတရားဤသာလင်ယောအတေတာဝိရာကနိရောဓောအကျင့်အကျွမ်းမဲ့ချုပ်ချင်းဆိုတဲ့နိဗ္ဗာန်ယောစာကော အဲ့ဒီတဏှာကိုစွန့်ခြင်းနိဗ္ဗာန်ယောပတိနိတ္တကိုဒီတဏှာကိုတဖန်စွန့်ခြင်းနိဗ္ဗာန်ယာမုတ်တိတဏှာကနေလွတ်မြောက်ခြင်းနိဗ္ဗာန်ယောအနာလယောတဏှာဒီဟုသောအစေးဖြင့်ကန့်ညစ်ခြင်းမရှိသောနိဗ္ဗာန်အဲ့ဒီတရားဟာဒုက္ခတာဆင်းရဲခြင်းတရားဤအထင်ကမောချုပ်ခြင်းပင်ဖြစ်ပေ၏အိန္ဒြေအလိုကိုမလိုက်ဘဲနဲ့အဲ့ဒီလိုအိန္ဒြေတို့မှာအဘိဇာမဖြစ်ရအောင်ဒေါမနတ္တမဖြစ
မမြဲဆင်းရဲအဆိုးမရခြင်းမြင်သည့်အထိချွတ်မှတ်ပွားများအထုတ်လိုက်တဲ့အခါမှာဒီတရားတွေမှာကန့်ညစ်ခြင်းမရှိဘဲနဲ့ငြိမ်ချမ်းသွားမယ်ဆင်းရဲကုံရကိုမျက်မှောက်ပြုနိုင်မယ်ဒါကြောင့်မလို့ကို့ဘဝမှာဒီလိုကြုံတွေ့နေတဲ့ဖြစ်ရပ်တွေကိုတရားအသိနဲ့ဆင်ခြင်လိုက်ရင်ဒါတွေဟာချမ်းသာတွေလားဆင်းရဲတွေလားကြာကြာနာနာဆင်းခြင်းအဲ့ဒါတွေဟာကာမစီးစိမ်လို့ခေါ်ရတော့လဲပဲအမှန်တော့ဆင်းရဲတွေပဲပိုင်ထားသူအတွက်ဆင်းရဲတွေသာဖြစ်တယ်အမြဲသောတရားတွေသာဖြစ်တယ်လို့တွေ့လိမ့်မယ်ဒီတော့တတိနဲ့ဆင်းခြင်းပြီးတော့ဒေါကလူပေါင်းလူစီဘလူးစီဆိုတဲ့စီးကန်းနဲ့ပဲသွားတော့တာပေါ့ခံစားတဲ့အခါခံစားပြင်မယ်လို့တရားလက်လို့မဟုတ်ဘူးဒါတာမန်ပုရုဇဉ်လူသားတွေအတွက်အမားမများရအောင်လို့ဆုံးမခြင်းတရားသာဖြစ်တယ်လူမြောက်ခြင်းနဲ့ဆိုရင်တော့အကုန်စွန့်ပြေရတာပေါ့မစွန့်နိုင်သောသူများအတွက်လို့ပြောမယ်ဆိုရင်တော့တတိနဲ့သာသွားအမကုန်ချမ်းသာဆိုတာဟာအိမ်မက်နဲ့တူတယ်အိမ်မက်ထဲမှာတော့ဗိမာန်တွေရေကန်တွေစသည်ဖြင့်ပိုင်ဆိုင်နေပြီအိယာကနိုးလဲနိုးရောအိမတ်ကလန့်လဲနိုးရောအိမတ်ထဲမှာကြုံခဲ့တဲ့အရာတွေကိုမဘာမှမရှိတော့တာတွေ့တယ်လို့ပဲကိုကတော့ကိုပိုင်တယ်လို့ထင်ထားတဲ့အရာတွေအမှန်တကယ်ကြတော့မပိုင်ဘူးကိုခန္ဓာကိုကိုတောင်ကိုမပိုင်တာကိုကိုထဲမှာရှိတဲ့အင်္ဂါအစိတ်အပိုင်းတွေကိုတောင်ကိုမပိုင်တာတခြားသောကိုမဟုတ်သောတခြားတစ်ယောက်စီကနေပြီးတော့ခံစားမှုတို့စိတ်ထားတို့သူရခန္ဓာကိုယ်ပိုင်တယ်ဆိုတာဖြစ်နိုင်ပါမလားကိုယ်ဆန္ဒကိုမလိုက်ဘူးအိမ်မက်အတိုင်းပဲအဲ့တော့ငါနဲ့ပတ်သက်တဲ့သူငါချစ်တဲ့သူလို့ပြောပြမယ် तू ကကိုယ်ကိုချစ်ချင်မှချစ်တာအကိုကတော့သူ့ကိုချစ်နေတာ तू ကကိုယ်ကိုချစ်နေမှာပါပဲလေလို့ထင်ထားပြမယ်လို့ तू ကအဲ့လိုမဟုတ်ဘူးကိုကသစ္စာရှိပြမယ် तू ကကိုယ်ပေါ်မှာသစ္စာရှိနေတယ်လို့ကိုကထင်ထား तू ကအဲ့လိုမဟုတ်ဘူးအဲ့ဒီလိုမျိုးကအစငါသားလေးလို့ထင်ထားပေမဲ့ तू ကငါသားမဟုတ်ဘူး तू ကတခြားလူ
ตาช้าอายุแบบมากูโก้ตัวอายุเนี่ยมันไม่ใช่เว้ยเนี่ยกูอดว่าส่วนใหญ่พามาใส่ไม่ใช่ตัวตุ่ยเดียวพี่งาตมีเลี้ยสูบีรอดเวทาทาร์ตุ่ยสิกาตุ่ยมีบาสิมันไม่ใช่ตาช้ามันใช่ไอ้ลูกมีโอ้ก็อาเองลูกเทียนดาเนี่ยแต่ก็เราอะไรงาเอียเตยตัวเราพามาเลยอยู่ตัวลูกไม่ยาตัวเอียไอ้ลูกเว้ยไอ้มากันโน้ตลูกเว้ย แต่แกอันนี้กูชาไล่เดียกาจาระกูไปน่าพามามาหูดาวกูตัวตัวยาเลยไอ้แม่เนี่ยดูตัวกามกงไอ้รู้กามกงยังอภิโกมีนบีโรที่กามกงเจ้าเส้นอันนั้นอันนั้นอันยาตาอธิตรุยรุยมันมีเจนเส้นยาเจนสูมียาเจนกูเส้นเจนบีโรแต่แม่มุตนาโกเป็นไอ้ดอมาเส้นยาชงยิงเดลพยาโหทารีตัวเจ้ามาลูกอินทรีอัลโลมาไล่เดียตัวเจ้า ฉันตาใส่ในเด็ดตัวเรียบเชื่อภาษีลูกสุดท้องไปเลยเดี๋ยวนาดูว่าบังตัวรักงดดีเนื้อสวาบียาหัวใจตัวอิเดียเดตนาดูกูน่าใจยังตั้งเวก้ายาจากงูยิ่งอินทรีย์ตั้งวาระที่ละลงจงสวาสังเทนัยบีเอเนียมันยังในบังกูยังมาอยู่ในตัวตัวรักงดตัวรักเมียเมียเพียงในจาวาสี